엄마아빠루콜라이데소네하오디타라이호ကျွန်တော်ကကျွန်တော်ခုဖြေခဲ့တဲ့ interview record နဲ့ပတ်သက်ပြီးတော့ပြန်လာခင်ဗျာဟုတ်ပါတယ်မောင်လေးဟုတ်အဲမောင်လေးဒီနေ့ဝင်ဖြေခဲ့တဲ့ message ဆို reset တရပါပြီလို့ဟုတ်မောင်လေးကိုလေးကုမ္ပဏီဘက်ကနေပြီးတော့အလုပ်ခန့်လိုက်ပါပြီလို့အားလှမ်းပြီးတော့ပြပြပေးရပါမောင်လေးဟုတ်ဟုတ်ကဲ့ဒီတမားခင်ဗျာအရင်ဝင်လာပါခင်ဗျာဟုတ် congratulations ပါနော်ဟုတ်ဟုတ်ဟုတ်အလုပ်ရသွားပြီဆိုတော့ခန်းစားချက်လေးရအောင်ဘယ်လိုမျိုးလေးရှိလဲမောင်လေးဟုတ်ကျွန်တော်လည်းလုံးလိုက်မများပေါ့နော်အခုရှေ့ဆိုဆက်ရှောင်းမှာဆိုတော့အရင်ကိုပြောတဲ့အခါကိုလည်းကိုကိုယ်တိုင်လည်းလိုချင်တဲ့အလုပ်ကိုစနစ်ပြီးရအောင်မှာကိုယ်တိုင်တကယ်လိုချင်တဲ့အလုပ်ကရပါတဲ့ခါကျတော့အများကြီးဝမ်းသာပါတယ်ခင်ဗျာ။ဟုတ်ပါမယ်။တက်ပို့ပြီးတော့ကိုအကုန်စူးစမ်းပြီးတော့ဆက်ပြီးတော့လုပ်မယ်လို့လည်းကျန်လာပါတယ်ခင်ဗျာ။ဟုတ်။ဟုတ်ဟုတ်ဒီပါပေးမောင်လေးဟုတ်။ဒီနေ့ဘာလို့ခေါ်ရလို့ထင်လဲ။အလုပ်လားမ။အင်တာဗျူးဖိပတ်တင်ရတာလေပေါ့နော်။အားနဲ့ပတ်သက်ပြီးတော့ခေါ်ပြောချင်လို့ဟုတ်။မောင်လေးကိုအလုပ်ခံသွားပါပြီ။ဟုတ်။ကျေးဇူးတင်ပါတယ်မဟုတ်။ဘလိုခံစားရလဲအလုပ်ခံသွားတော့ဟုတ်ပျော်ပျော်ပျော်ပါဟုတ်အဲ့ရအလုပ်ရပါပြီဆိုတော့သွားဖို့အတွက်လည်းပုံကြီးနီးလိုက်လို့ထင်တယ်ပါဟုတ်ဟုတ်ပါလေအမေတက်တူကစားမို့ဟုတ်ဟုတ်မှကျေးဇူးတင်ပါတယ်မဟုတ်